刚刚我话请你讲你咯，叫你，付哎嘛，有点麻烦咯，啥比较便宜？便宜比较哎嘛，是的，哎，你嘛不是在这里垃圾家的，啊，便宜，他嘛是的。ที่แกงเอาจริงๆเนี่ยปริศาติบ่เนาะทายหนูอยู่เลยทายปริศาติเนี่ยลาบิจิจ่าอาบิจ่าพี่ก็ตัวเสียเปลี่ยนจ่าฟีดแบ็กก็ทบจ่าจ่าเลยใจจ่าเลยก็เปลี่ยนมีจ่าไปทายมาเปล่าอยู่วันจะช้าเราแทนงานไหนไงบ่เนาะงานไหนไงมาอัลลูเบ้ยงเดียงเงินจ่าอ๋อเปล่าตาบุทรายเนี่ยเสียพี่ก็จะตีจ่าตลอดก็ตัวไอ้ไหนไงเนี่ยกูว่าบ่เนาะทายมาเปล่าเนี่ยเชื่อมาตัวไหนไงเนี่ยมาเปล่าผู้สูบีก็ลาแกล้งเนี่ยรู้ตีอ่ะไปทีนี้ยายนี่เรา trust กันไหนสุดเต่าอีดามันเนาะไอ้จอนาเลยยายนี่เราบอกเลยครับคือตัวเราเยอะไปชื่อเขาจอนาเราเลยแรปเดย์สุดท้ายเนี่ยคือเขาการไทยโอเคโอเคอุจจาระโกเคนายนู่นเนี่ยจะแต่ช้าจอนาเลยมาดูอ๋อพี่ก็พี่เอาเสียเลยที่เปรียดบ่เนาะออริเอนต์ด้วยพี่เอาเสียเลยก็สุดเลยปงแซมอยู่ลีใจพี่ตาบ้าครับအကယ်ဒမီနဲ့ကြောင်ညာတော့မဆိုင်ပါဘူး။ဒါမဲ့အလုပ်တန်းကိုတော့ဂယူးဆိုင်ပြီးတော့လုပ်ပါတယ်။လုပ်လဲလုပ်ပါဘောနော်။ဒါပေမဲ့ကို professional အလုပ်ဖြစ်နေတော့လေ။ရုပ်ရှင်ပဲရိုက်ရိုက်၊စီးရီးပဲရိုက်ရိုက်။ဒါမှမဟုတ်လေ TV commercial ပဲရိုက်ရိုက်။အလုပ်မဆိုတော့ကိုရဲ့ professional သဘောထားပြီးတော့အကောင်းဆုံးဖြစ်အောင်ဘောနော်။ကိုလုံနိုင်တဲ့ဘောင်တွေကနေအကောင်းဆုံးဖြစ်အောင်စ조사ပြီးတော့ဖန်တီးဖြစ်ပါတယ်ခင်ဗျာ။ครับพี่ป้ามาได้จ้ะแจกไปแล้วครับแกก็ว่าชิ้นนี้ก้าวเนี่ยลูกပြောတယ်ဟုတ်ไอ้มาดูได้มาบ่เนาะซะပြီးတော့ပြနေပြီပြနေပြီတော့ไอ้มาရှိတဲ့ไอ้ညမာပြိတ်တက်တွေလည်းလာကြည့်ကြတယ်အပြင်ကိုท้ายมาရှိတဲ့ဒီကံကောင်းကြည့်ကျင်တဲ့ပြိတ်တက်တွေပေါ့เนาะท้ายလူမျိုးတွေท้ายပြိတ်တက်တွေလည်းလာပြီးကြည့်ကြတယ်အားပေးကြတယ်ပြီးတော့သူတို့ရှေ့ပြန်ကြတဲ့ feedback ကတော့သဘောကျကြတယ်ကြိုက်ကြတယ်သူပြန်ပြီးကြားပါတယ်ကျွန်တော်သိရတော့ခုနကျွန်တော်ပြောသလောက်ပေါ့เนาะအဲ့လောက်ပဲသိရကျွန်တော်အမှန်တမ်းပြောရရင်ကျွန်တော်လည်းမသွားတဲ့အတွက်ကြောင့်မလို့တေချာထဲထဲဝင်ဝင်ခါခါနာနာနဲ့တည်တည်ကြကြရတော့ကျွန်တော်မသိဘူးပေါ့เนาะအကြံမြင်အဲ့ရသွားတဲ့မတ်ချုံတွေလို့ရှိတယ်သွားတဲ့လူတွေပေါ့เนาะအဲသူတို့ပြန်ပြောတဲ့အတိုင်းဒါလောက်ကျွန်တော်သိထားပါဘူးကျွန်မရောလူဝင်သားရပါရဲ့များရဲ့ပေါ့เนี่ยများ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 အဲ့တော့သူတို့ပြန်ပြောပြအများတဲ့ဘုံတွေလည်းပို့ပေးရတာမျိုးရှိတယ်ပြီးတော့အဲ့ဟာပို့ပေးရပေါ့เนาะတချို့ဒေတာတွေပို့ပေးရဆိုတော့အဲ့လိုလာကြည့်ရလို့အများကြတယ်အဲပြီးတော့ကြိုက်ကြတယ်လို့လည်းသူတို့ရှာ feedback ကိုပြန်ပြီးကြားရပါတယ်။ဒီကတော့ဒီမှာတော့အများကြီးပေါ့တော့ဒါပြည့်စက်တွေပါချင်းပြည့်ရုံနေဆိုတော့ဒါဘလို့ကစားရင်ခင်ဗျာဟောပြောတာပေါ့ပြောတာပေါ့အဲကိုယ်နိုင်ငံမှာလည်းမဟုတ်ဖဲနဲ့အာသူများနိုင်ငံမှာပေါ့နော်သူများနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံကပြုလုပ်တဲ့ရုပ်ရှင်ကားပေါ့နော်မြန်မာရုပ်ရှင်ကားတကားကိုဒီတရားဝင်သွားပြီးပြသဝင်ရတယ်ပြီးတော့သူတို့ပြည့်စက်တွေကလည်းကြိုက်ကြတယ်အားပေးကြတယ်ဆိုတော့ဒီဟာဖန်တီးထားတဲ့ဖန်တီးတဲ့လူတယောက်အနေနဲ့ပြောရမယ်ဆိုတော့အတိုင်းမသိပျော်တယ်ဝမ်းသာတယ်ပေါ့နော်ရှိပါရဲ့ဗျအခုထိုင်းမှာပြယူရရင်တခြားနောက်ထပ်၅နိုင်ငံပေါ့နော်၅နိုင်ငံမှာအဲ့လိုပဲရုံတင်ခွင့်ရအောင်ပြသဖို့ try နေရရှိရပြီးတော့ကျွန်တော်တည်ရသလောက်ကတော့တို့အဲ့နိုင်ငံတွေကဘောပေါ့နော်ထိုင်းမှာပြနေတဲ့အချိန်မှာတို့နိုင်ငံတွေမှာပြဖို့ဆိုပြီးတော့ဒါကန်လန်းနေလို့သိရပါတယ်ဟုတ်အရှာပဲဒီအရှိတောင်အရှာနိုင်ငံတွေပါပဲဒီကျွန်တော်တို့ဒီဆောက်ရေးရှာနိုင်ငံတွေဒီလားဒီနားတော့ဝိုင်းနိုင်ငံတွေပေါ့နော်ဟုတ်အဲဒီလိုမျိုးဟိုလိုဟိုပါပေါ့နော်ဒီလိုမျိုးတက်ခွေးလေးနေပေါ့နော်အတိလေးနေခွေးလေးနေကားကဒီတကပောင်းမှဆိုတော့အများကြီးရှိရဲအဲဒါမှမဟုတ်ကျွန်တော်အရှိတောင်အရှာနိုင်ငံတွေမှာတော့ဟိုမှာအိန္ဒိယကရိုက်ထားတဲ့ခြာလီတို့ပါတော့ရှိရဲအရင်တော့အလင်းနဲ့နှစ်နှစ်လောက်သွားရတာကရှိရဲဒါတခြားဟာတွေမှာတော့နည်းနည်းနည်းတာပေါ့နော်အဲ့လိုကမျိုးပြောမယ်ဆိုနည်းနည်းထူးဆန်းတာပေါ့ထူးဆန်းတယ်ပြီးတော့ဇလန်းအနေထားရလဲတန်ရောစင်နဲ့မြစ်တာတရားအကြောင်းပြထားတဲ့အတွက်ကြောင့်မလို့ဒီခွေးလေးနဲ့ဦးစင်းပေါ့နော်ပြီးတော့ဟိုဟာပိုင်နဘွဲ့ character ကလည်းဦးစင်းဖြစ်နေတယ်ပြီးတော့ပိုင်နဘွဲ့ကလည်းအရှိတောင်အာရှမှာပြောမယ်ဆိုဒီအရှိတောင်အာရှမှာသူ့ကိုလူသိကြတယ်ပေါ့နော်သူ့ fan တွေရှိတယ်ပြီးတော့ဇလန်းပုံစံလည်းခွေးလေးနဲ့တကောင်နဲ့ဦးစင်းတစ်ပါးရဲ့တန်ရောစင်မြစ်တာတရားအကြောင်းကိုရိုက်ပြထားတဲ့ဇာလံမျိုးဖြစ်တဲ့အတွက်သူတို့လည်းခံစားလို့ရသူတို့နဲ့လည်းနှီးဆက်တယ်ပြီးတော့နောက်တစ်ခုကဒီပေါ့နော်ဒီအရှိတောင်အရှာနိုင်ငံတင်မဟုတ်ပါဘူးညအဲ့လိုများသောအားဖြင့်တလိမ့်ဆန်ရှိတဲ့လူတွေများတယ်
အဲ့လိုလူမျိုးတွေကလည်းဒါဘယ်နိုင်ငံပဲဖြစ်ဖြစ်ဘာလူမျိုးပဲဖြစ်ဖြစ်ပေါ့နော်အဲဒီလိုကားမျိုးသူတို့ကြည့်လို့ရတယ်ခံစားလို့ရတယ်အဲ့အတွက်ကြောင့်မလို့အဲပေါ့ဇလန်းပုံစံရထူးဆန်းတဲ့အတွက်ကြောင့်မလို့ဟိုပြရတာလို့ထင်ပါတယ်ပေါ့အဲဒီပြည်နိုင်ငံတွေကြာရင်သူတို့ rules တိုင်းသွားရမယ်လို့ပြောတယ်အထိုင်းမှာကြတော့အခုကျွန်တော်တို့အာထိုင်းဆပ်လိုက်တယ်ပြန်ပြောင်းထိုးပေးရတယ်အဲတချို့နိုင်ငံတွေကြာတော့ဥမာကမ်ဘောဒီးယားဘောဆိုရင်သူကဆပ်လိုက်တယ်မဟုတ်တော့ဘယ်နဲ့နောက်ကအတန်မှာပြောင်းတဲ့ဟာရှိတယ်အဲအဲ့တော့ကျွန်တော်တိကျအောင်မသိဘူးเนาะတချို့ကမ်ဘောဒီးယားကားတွေမှာဆိုရင်သူတို့ရှီမှာတင်နေလို့ရှိရင်သူတို့ဘာသာစကားနဲ့ပဲတင်မယ်ဆိုရင်နောက်ခံအတန်ပြန်ပြီးတော့လဲရတာပေါ့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့เนาะအဲ့လိုမျိုးလည်းရှိနိုင်တယ်ဒါမှမဟုတ်လည်းအဲဒီအတန်ကိုပဲဆက်တိုက်တယ်ပဲပြောင်းထိုးရင်လည်းထိုးပေးရမှာပေါ့เนาะအဲ့ဒါတော့ကျွန်တော်လည်းတိကျအောင်မသိသေးပါဘူးrider တရားအနေနဲ့ဖန်တီးထားတဲ့လူတရားအနေနဲ့အတိုင်းမသိဝမ်းသာမိပါတယ်ပြီးတော့နောက်ထပ်ကံကောင်းလူကားမျိုးဖန်တီးဖို့လည်းကျွန်တော်ထပ်ပြီးရိုက်ထားရှိပါတယ်ထပ်ပြီးဖန်တီးထားပါတယ်နောက်တကားပေါ့နော်ဒီနှစ်ထဲမှာပဲကျွန်တော်ယုံတင်ဖို့စူးစမ်းနေတယ်ဒီနှစ်ထဲမှာယုံတင်စူးစမ်းနေတယ်နောက်ထပ်ပုံစံတစ်ခုပေါ့နော်ကံကောင်းနဲ့မတူတဲ့နောက်ထပ်ပုံစံတစ်ခုနောက်ထပ်ရုပ်ရှင်ကားတကားကိုကျွန်တော်ထပ်ပြီးတော့ဖန်တီးထားပါတယ်